BDS ပေါ်ကအားစားစီစဉ်တင်ဆက်သူ Rio Ferdinand ကမက်ဆီအားလက်ထဲမှာ remote control ကိုင်ထားသလိုပွဲကိုထိန်းချုပ်ကစားနိုင်တယ်လို့ကြေညာခဲ့ပါတယ်။ပြီးခဲ့တဲ့စပါတင်းတဲ့ပွဲမှာမက်ဆီကဘာစီလိုနာတင်းထွက်ဂိုးနှစ်ဂိုးကိုလှလှပပသွင်းယူပေးခဲ့ပြီးစပါတဲ့ပွဲမှာမက်ဆီရဲ့ခြေချမ်းပေါ် Ferdinand ကအခုလိုကြေညာခဲ့ရတယ်ပဲဖြစ်ပါတယ်။ Ferdinand ကမက်ဆီကိုကြည့်ရတာစိတ်ချမ်းမြေ့စရာပါပဲ။သူ့အကြောင်းကိုမနေ့ပြန်ကျွန်တော်ကလေးတွေကိုကြောင်းလိုက်ပို့ရင်ပြောရပါဦးမယ်။သူကလက်ထဲမှာ remote control ကိုင်ပြီးပွဲကိုထိန်းချုပ်နေတယ်လို့ပါပဲလို့ပြောပြခဲ့ပါတယ်။ Messi ကစပါတင်တဲ့ပွဲမှာဘာစီလိုနာအသင်းအတွက်တတိယဂိုးနဲ့စတုတ္ထဂိုးကိုတင်းယူခဲ့ပါတယ်။ Messi တင်းယူတဲ့ဂိုးတွေမှာတိကျသေးသမှုဘောလုံးအနောက်ထွေးကြုံမှုတွေကိုမြင်တွေ့ခဲ့ရပါတယ်။စပါတင်နဲ့ဘာစီလိုနာအသင်းတို့ရဲ့ပွဲစဉ်မှာတော့ဘာစီလိုနာအသင်းက၄ဂိုး၂ဂိုးနဲ့အနိုင်ရရှိခဲ့ပြီးနှစ်ပွဲကစားပြီးချိန်မှာရမှတ်၆မှတ်ရရှိထားပါတယ်။စပါတင်တဲ့ပွဲစဉ်မှာဘာစီလိုနာကွင်းထံရွာကီတစ်တင်းယူခဲ့တဲ့ဂိုးကလည်းပရိသတ်တွေအတွက်မမေ့နိုင်ကြကိုတကိုဖြစ်ခဲ့ပါတယ်။ရာဂီတက 22.4 ကိုက်ကွာဝေးရနေညီမကြားထလားပါပါကန်သွင်းယူခဲ့တာလည်းပဲဖြစ်ပါတယ်။